မကတိဝလင်ကများကိုအခြေခံ၍နတ်ယွာရောက်ကြောင်းဆိုတဲ့တရားဒေသနာဖြစ်ပါတယ်။တတ္တပညာထိုဥစ္စာနှင့်မကွာလက်ရှိတီဘိထိုသူကျွန်းဇဘုထဘောလူအန်ကြီးတောင်းထိတ်မိသူဝိနိနံပြကြောထင်ရှားလျက်၆ပါးနတ်ယွာလမ်းပွင့်သာလိမ့်။နှစ်ဖြာထင်ရှားဤတရားကိုမှတ်သားပိုက်ထုတ်ဝန်းဝယ်မြုပ်လောလို့ဆုံးမထားတယ်။ ဒုရကံဥစ္စာတွေတဲကတတ္တာတရားနဲ့ပညာတရားဒီတရားတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာတောင်ထိပ်ဖြားမှာရှိတဲ့မီးလိုပဲယက်နီးယဝေးကမြင်သာထင်ရှားဖြစ်ရပြီတော့လူတီများပြီးသေလွန်ပြီးတဲ့အခါမှာလည်းပဲနတ်ပြည်နတ်ယွာတို့လာရတယ်။ဒါကြောင့်တတ္တာတရားပညာတရားဒီတရားနှစ်ပါးကိုကိုယ်နဲ့မကွာရှိနေအောင်ကြိုးစားပါလို့ဆုံးမထားတယ်။ တတ္တာတရားရဲ့စွမ်းအားကတော့ဘုရားကိုယုံကြည်တယ်မြတ်စွာဘုရားရဲ့ခေါင်းတော်၉ပါးကိုယုံကြည်တယ်ဘုရားရှင်ရဲ့တပ္ပညုတ္တကိုညံတော်ကိုယုံကြည်တယ်ပြီးတော့ကမ္မတက္ကတာတမ္မာဒိဋ္ဌိဆိုတဲ့အတိုင်းကံကံရဲ့အကျိုးကိုယုံကြည်တယ်ဒီလိုအခြေခံသဘောတရားတွေနဲ့ပြည့်စုံပြီးယုံကြည်မှုနဲ့ပြည့်စုံမှကုသိုလ်ကောင်းမှုတွေကိုယုံကြည်စွာပြုမှဖြစ်တယ် ဘုရားရှင်ရဲ့ဂုဏတော်၉ပါးကိုယုံကြည်ခြင်းကတော့အကျိုးအပြည့်ဆိုရင်မြတ်စွာဘုရားသည်လူတွေတဲ့သာလွန်တော်သာမန်လူတို့တဲ့သာလွန်တော်တတ္တာတရားသီလတရားပညာတရားစတဲ့ဒီလိုကုံရည်အသွေးတွေနဲ့ပြည့်စုံတဲ့အတွက်ကြောင့်သီလသမာဓိပညာအကျင့်သိက္ခာတွေအပြည့်လဲတတဝါအလုံးတဲ့သာလွန်တဲ့အတွက်ကြောင့်လူနဲ့မြတ်စွာဘုရားလို့ အဲ့ဒီလိုမြတ်စွာဘုရားရဲ့အကျင့်များမြတ်စွာဘုရားရဲ့ဂုံကျေးဇူးများဒါတွေကိုသိရှိနားလည်ပြီးယုံကြည်တဲ့အခါကျတော့မြတ်စွာဘုရားဟောပြတဲ့တရားဒေသနာတော်တွေကိုယုံကြည်စွာလိုက်နာတယ်ဒီတော့အပေပေးကလွတ်ပြီးတော့နတ်ယွာလမ်းတွေပွင့်တယ်ဒါကြောင့်မလို့တတ္ထာတရားဟာနတ်ယွာသွားစေတဲ့လမ်းကြောင်း နတ်ယွာသွားစေတဲ့အကြောင်းတရားဖြစ်ရတာပဲပညာတရားကတော့ဒီပညာနဲ့ပြည့်စုံမယ်ဆိုလို့ရှိရင်တော့ကုသိုလ်အကုသိုလ်ဆိုတာကိုလည်းသိနိုင်တယ်အကြောင်းအကျိုးကိုသိနိုင်တဲ့ပညာနောက်တစ်ပံသစ္စာ၄ပါးကိုသိနိုင်သောပညာစသည်ဖြင့်အကောင်းအဆိုးအကြောင်းအကျိုးဒီသဘောတရားတွေကိုသိရှိနိုင်တဲ့ပညာရှိတဲ့အခါမှာ စင်ကြတ်တဲ့ပညာရှိတဲ့အခါမှာအမှားကိုမပြုလုပ်ကြပဲအမှန်တရားကိုသာရွေးချယ်ပြုလုပ်ကြကုန်၍အနှစ်ရှိသောတရားတွေကိုစီးပူးမှဖြစ်တဲ့အတွက်ကြောင့်နတ်ယွာရောက်ကြောင်းအကြောင်းတရားပဲလမ်းကြောင်းပဲအဲ့ဒီလိုမျိုးတတ္တာတရားနဲ့ပညာတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လက်ရှိပြစ္ဆုတ်ဘဝမှာလည်းပဲ တတ္တာရှိတဲ့သူပညာရှိတဲ့သူကိုသူတော်ကောင်းတွေချစ်ခင်ကြတာပဲသူပြုသည်များအလုပ်သူပြောသည်များစကားသူတွေးသည်များအတွေးတွေဟာလောကကောင်းကျိုးအတွက်ဖြစ်နေမှာအမှန်ပဲပညာတရားရှိနေပြီဖြစ်တဲ့အတွက်ကြောင့်မလို့သူကိုယ်သူလည်းချွန်းအုပ်နိုင်ပြီးတော့လောဘအဆုံးမထွက်ရအောင်ဒေါသအဆုံးမထွက်ရအောင်မာနအဆုံးမထွက်ရအောင်ဒိဋ္ဌိအဆုံးမထွက်ရအောင်ထိမ ့်သိမ့်နိုင်မှာဖြစ်တယ် အဲ့တော့ပညာဟာအင်မတန်တန်ဖိုးကြီးပါလေလောကီပညာလောကုတ္တရာပညာသဘာဝဓမ္မတို့ကိုယထာဘူတကြကြရှုမြင်နိုင်တဲ့ပညာဒီပညာတွေရှိပါကလောကကိုအမှန်တိုင်းမြင်နေလိမ့်မယ်အဲ့လိုအမှန်တိုင်းမြင်နေတဲ့အတွက်ကြောင့်မလို့သူဟာအမှန်လမ်းကြောင်းပေါ်မှာရှိနေဖို့ပို့ပြီးတော့အလားအလာများတယ်ပညာတရားနဲ့ပြည့်စုံနေတဲ့အတွက်ကြောင့်မလို့ အကုသိုလ်ရှောင်မယ်အမမလုပ်ဘူးကိုယ့်ရဲ့ကာယကံဝစီကံမနောကံတို့ကိုထိမ့်သိမ်းရင်ဖြင့်ဖြူစင်အောင်သာကြိုးစားနေမယ်ကိုယ့်ကိုယ်ကိုယ်လည်းစင်ကြင်သုံးသပ်နိုင်ပြီတော့အမလန်းပေါ်ရောက်နေပြီအမလန်းပေါ်ရောက်လာပြီစသည်ဖြင့်တည်တဲ့အတွက်ကြောင့်မိမိကိုယ်ကိုယ်လည်းဆုံးမနိုင်တယ်ပတ်ဝန်းကျင်ကိုလည်းပဲဆုံးမနိုင်တယ်သူနဲ့ပတ်သက်တဲ့သူများကုသိုလ်တရားတွေနဲ့သာပြည့်စုံကြမှာဖြစ
တွက်ဒေလွန်ရင်
ကြီးကအင်မတန်ရှုပ်ထွေးတဲ့လောကဖြစ်တဲ့အတွက်ကြောင့်မလို့လူအမျိုးမျိုးနတ်ထွေးထွေးရှိနေကြတဲ့နေရာမှာသူတော်ကောင်းတရားတွေရှိပါတယ်သူတော်ကောင်းတရားတွေကိုကျင့်ကြံပါတတ္ထာသီလသုတ္တစာကပညာဟိရိဩတ္တပါဆိုတဲ့ဒီသူတော်ကောင်းတရားတွေကိုပြည့်စုံအောင်ဖြည့်ဆည်းပါသူတော်ကောင်းတရားတွေကိုကျင့်ကြံပါလို့ ပြောကြတော့ညာလည်းပဲယခုကဲ့သို့နှစ်ရွာရောက်ကြောင်းလမ်းကြောင်းများရှိနေတော့ညာလည်းပဲမောဟဆိုတဲ့သဘောတရားကဥပိ္ပခာပြုထားလို့မရတဲ့တရားဖြစ်နေတယ်။မောဟပုံလွှမ်းပြီးဆိုတဲ့အခါဒီမောဟကအမိုက်တိုက်တဲ့ကိုတွန်းပို့တယ်အမားတွေကိုပြုစေတယ်။မောဟပုံလွှမ်းတဲ့သူဟာအကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့မမြင်နိုင်တော့ဘူး။ အကောင်းတဲ့အစိုးခွဲခြားပြီးတော့မမြင်နိုင်တော့ဘူး။တစ္စာလေးပါးတရားလို့ပြောကြတော့ဆင်းရဲတွေကိုလည်းဆင်းရဲလို့သူမမြင်နိုင်တော့ဘူး။ဆင်းရဲကိုချမ်းသာလို့ထင်နေလိမ့်မယ်။အဲ့ဒီဆင်းရဲတွေရဲ့အကြောင်းတွေကိုလည်းဘာကြောင့်ဆင်းရဲရတယ်ဆိုတဲ့အကြောင်းကိုမရှာတတ်ဘူးဖြစ်မယ်။အကြောင်းမရှာတတ်တော့အကြောင်းလည်းမပေနိုင်ဘူး။စိတ်ဆင်းရဲတယ်ဆိုရင်စိတ်ဆင်းရဲခြင်းရဲ့အကြောင်းကဘာလဲလို
chong dia go down, masha tat law aw, mai mae twa tat de. Belo se chong ni de dukkha, di dukkha ba chong ya da le. Ari dukkha ye a chong ta ya, ko ba pyu mi ke lo le, ko ba byo ke mi lo le, ko belo ni thai ke mi lo le so de a chong go pyan ma myin tat bu. Di lo pogo ko ma pyin sin tat daw bu. Ko lo lo se chong ni ya do dukkha mya.ไอ้ดุขะอเมียสุหากูปิゅเกเรอาจารย์เตยาတွေจองဖြစ်နေတာကများတယ်သူတစ်ပါးจองဖြစ်ရတဲ့ဒုက္ခဆိုလို့ရှိရင်ရှောင်လို့တိမ်လို့ရသေးတယ်ကိုလှုပ်လို့ဖြစ်တဲ့ဒုက္ခတွေကတော့ရှောင်လို့မရတော့ဘူးကိုပြုတဲ့ကံကိုထံပဲပြန်လာတာဖြစ်တဲ့အတွက်ကြောင့်ကိုဘာတွေအပြုမှားခဲ့မိလဲကိုဘယ်လိုအပြောမှားခဲ့မိလဲကိုဘယ်လိုစင်ကျင်မှုမှားခဲ့မိလဲတွေးစားမှုမှားခဲ့မိလေစတဲ့ကိုအမားတွေကိုပြန်မြင်နိုင်မှကိုမှဆင်းရဲငြိမ်းပါကိုအမားတွေကိုပြန်မြင်တယ်လို့ဒီအမားတွေကိုလည်းပြင်ဆင်နိုင်ပါမှဆင်းရဲငြိမ်းပါလက်ရှိကြုံနေရတဲ့ဆင်းရဲတွေဟာကိုရဲ့အမားတွေကြောင့်လည်းဖြစ်နေတာကိုတွေ့တဲ့အတွက်ကြောင့်ပညာတရားနဲ့သာပြည့်စုံပြီဆိုရင်ဒီအကြောင်းတရားတွေကိုသိသွားလိမ့်မယ်ကိုယ်ကြုံနေရတဲ့ဒုက္ခတွေရဲ့အကြောင်းတွေကိုသိတဲ့အခါပယ်တတ်နိုင်ဖို့လည်းလိုတယ်။အဲ့လိုပယ်ဖို့ဆိုတာလေမောဟကင်းနေမှာဖြစ်မယ်။ပညာရှိနေမှာဖြစ်မယ်။ပညာရှိတဲ့အခါကျတော့ဒါကြောင့်ဆင်းရဲရင်ဒါကိုမလုပ်တော့ဘူး။ဒီလိုပြောလို့ဒုက္ခရောက်တာဆိုရင်နောင်ဒီလိုမပြောတော့ဘူး။ဒီလိုတွေးနေလို့ဒီလိုယူဆနေလို့ဒီလိုစိတ်ဆင်းရဲမှုဖြစ်တာဆိုနောင်ကိုအဲ့ဒီလိုမတွေးတော့ဘူး။အဲ့ဒီလိုမယူဆတော့ဘူး။သာတည်းဖြင့်ဆင်းရဲရဲ့အကြောင်းကိုပယ်တတ်ပြတဲ့အခါဒုက္ခမရောက်တော့ခြင်းဆိုတဲ့ဆင်းရဲငြိမ်းခြင်းအကျိုးကိုရရှိသွားတယ်။အဲ့လိုဆင်းရဲငြိမ်းဖို့အတွက်သူမှဒီပညာအခြေခံပြီးတဏ္ဍာဒိဋ္ဌိဆိုတဲ့ကောင်းစွာမြင်သောမှန်စွာမြင်သောပညာရှိနေတယ်။ဒီပညာကိုအဖန်ဖန်ထက်ထက်ပွားနေတဲ့အတွက်ကြောင့်မလို့သူဟာဆင်းရဲရဲ့အကြောင်းကိုလည်းသိသလိုအဲ့ဆင်းရဲအကြောင်းကိုလည်းပယ်တတ်နိုင်တယ်ဒီလိုနဲ့အတွေးအကြံကလည်းမှန်ကန်တယ်ပြုမှုလုပ်ကင်ပုံဝိရိယဆိုင်မှုကလည်းပဲမှန်ကန်တယ်အမားတွေမဖြစ်စေဘူးအမှန်တွေပွားများစေတယ်အဲ့ဒီလိုလုံလမျိုးကိုပဲအားထုတ်တယ်တတိလည်းကောင်းတယ်တမာတိလည်းရှိတယ်ဒီလိုမျိုးလက်ရှိနေထိုင်ရမယ့်နေကိုသိတယ်အဲ့ဒီလိုလက်ရှိနေထိုင်ရမယ့်နေကိုသိတဲ့အတွက်ကြောင့်မလို့သူဟာဆင်းရဲကိုလည်းမြင်ရသလိုအဲ့ဒီဆင်းရဲကိုဖြစ်စေတဲ့အကြောင်းတွေကိုလည်းမြင်ပြီးတော့ဒီအကြောင်းတွေကိုလည်းပယ်တတ်နိုင်သွားတယ်။ဒါကြောင့်ပညာတရားကနှယွာရောက်စေတဲ့အကြောင်းတရားပဲလို့သွားပြီးတော့တွေ့တယ်။ဒီလိုပညာတရားနဲ့ပြည့်စုံနေတဲ့သူတွေမှသာလျှင်မိမိကောင်းကျိုးလောကကောင်းကျိုးကိုစီမံနိုင်ကြမယ်။လောကသားရအောင်ဖန်တီးနိုင်ကြမယ်။ဒါကြောင့်ပညာနိုင်ခြင်းစင်ခြင်းတိလျက်တတိမလျော့မမေလျော့နဲ့လို့ဆုံးမထားတယ်။ပ
ပညာနဲ့လည်းပဲချင့်ချင်နိုင်စဆင်ကျင်ပြီးတော့ပြုပါပညာဖြင့်သိပါတတိလည်းမလျော့ပါနဲ့မမေ့လျော့ပါနဲ့သူတော်ဥစ္စာကျင့်တန်မှာကိုဘယ်ခါမှချကျိုးလုံလာလို့သူတော်ကောင်းတွေရဲ့အကျင့်သူတော်ကောင်းတွေရဲ့ဥစ္စာဖြစ်တဲ့တတ္တာတိလသုတ္တာစာကစသောတရားများကာယသူစရိုက်ဝစီသူစရိုက်မနောသူစရိုက်တည်းဟုသောသူစရိုက်တရားများ အဲ့ဒီအကျင့်ကောင်းတွေကိုဘယ်ခါမှလက်မလွတ်လိုက်နဲ့အမြဲတမ်းကြိုးစားပြီးတော့လုံလဆိုင်ပြီးဖြည့်ကျင့်ပါစီဘူပါပွားများပါပါပအုပ်စုမကောင်းမှုစုအကုသို့ကိုအလိုအကျင့်သည့်ကျင့်မိပြီးလေပွားပြီးထက်ကမပြုရရှင်အကုသို့ဆိုတာလူဆိုရင်အမမကင်းတဲ့အတွက်ကြောင့်မလို့အမပြုမိကြတယ်သို့တော်လေပြုမိဘူးတဲ့အဲ့ဒီအကုသို့ကို ထပ်ပြီးတော့ပွားနေတာမျိုးမလုပ်ပါနဲ့ထက်ခါထက်ခါကျင့်နေတာမျိုးမလုပ်ပါနဲ့ဘယ်ခွာမနေမဖြစ်သေးကိုဝေးစေအားသက်ကုသိုလ်ဖြစ်မှုမဖြစ်ဖြစ်အောင်ကျင့်ဆောင်ကြိုးစားဖြစ်ပြီးပွားဟုလေးပါးတမ္မပဒံလုံလာမုံကိုအာတော်နေဆမလွတ်ရဘူးလို့ဆုံးမထားတယ်အဲ့တော့ကိုယ့်ရဲ့တဏ္ဍာမှာမဖြစ်သေးတဲ့အကုသိုလ်တွေရှိနေလို့ရှင်ရင်မဖြစ်အောင်ထင်ရမယ် မဖြစ်သေးတဲ့ကုသိုလ်တွေရှိနေသေးရင်တော့အဲ့ဒီကုသိုလ်တွေဖြစ်လာအောင်ကြိုးစားရမယ်ဖြစ်ပြီးသွားတဲ့အကုသိုလ်ဆိုရင်ပယ်နိုင်အောင်ကြိုးစားရတယ်မဖြစ်သေးတဲ့ကုသိုလ်ဆိုရင်တော့ဖြစ်အောင်ကြိုးစားပြီးဖြစ်ပြီးတဲ့ကုသိုလ်ဆိုရင်ပွားအောင်လို့ထက်ခါထက်ခါကျင့်ပေးရတယ်ထက်ခါထက်ခါပွားများပေးရတယ်ဒီလိုသူတော်ကောင်းတရားနဲ့ပြည့်စုံနေတဲ့အခါမှာမှ အကုသိုလ်မဖြစ်အောင်နေမယ်ဆိုတဲ့လုံလဆိုင်နေအဲ့ဒီအကုသိုလ်ကိုပင်နိုင်အောင်နေမယ်ဆိုတဲ့လုံလဆိုင်နေနောက်ကုသိုလ်မဖြစ်သေးလို့ကုသိုလ်တွေရအောင်လုပ်မယ်ဆိုတဲ့နေထိုင်နေဖြစ်ပြီးထားတဲ့ကုသိုလ်တွေဆိုရင်ပို့ပြီးတော့ပွားလာအောင်ကျင့်မယ်ဆိုတဲ့နေထိုင်နေအဲ့ဒီလိုစိတ်ထဲမှာလဲဒီလိုဆုံးဖြတ်ချက်မျိုးပဲရှိတယ်မိမိပြောသမျှမိမိလုပ်ကိုင်သမျှအရာတို့ဟာကုသိုလ်ဖြ
sekali piaya me, aku tu sekali me piaya bu. Dua mi me dua jam dua kali, aku tu dua jam dua be piaya me, aku tu dua jam dua me piaya tempu. Eri lomio, koko koko, mieran sama tadi be biro ni me solution, dah le be najwa yau cang be. Tiro, aku tu kamu emetan aje ji canggu, tisi caya dulu, moha ko be kua biro. Pianyapian senjian lere tu terjauh, abe abe lupa jero, najwa lani puane mabe, sura tuisi yare. Pieter ada bodo bahawa ka, loka ma, koga kudo kamu de, lomne be melu, tempo lalu si, mana lalu jen sura ada bodo yago, siang lue lu mayabu. Koma nenek si, nenek mana lalu rakanya me, nyamnya siro, nyamnya mana lalu rakanya me. Nenek tinggal ye, nenek menalu rakanya me, mianya tinggal ro, mianya menalu rakanya rabo. Aidi kama, apa mianya, ku agca ta, hina lumiu, mianya cuyui, desu desi, piama bilé, sesi nyota, mianya bualen lo, jilo sumar hare. Ku ang nengde turiga, ku poma, soga moga, piulare akari si me, ku ne. Asam madu, pienya asam madu, kong asam madu bermelu. Manalo jenggo, cikambi, koye, biasia biasijau. Tilo lalu tigo lalare, akamale be, eri lumiure poma, amya matuane. Gogo piama sokare dure gule, amya matuane. Nuago padu, kong pian biule, amu mata, todi nuaga, miasa mabya, yampa mahu, mamu adong, pian samyone. Malu macam, pada ada ilu, elu ubma be semua tarai. Nuaga, paga, antu, pabian lare akama. Nuaga, yang tu mampu be, sama pian be nire. Tu mianu sabiro, tu pada tu semuanya pian be, ini sisi be nire. Nauzong maro, pian pah lare, pada le, tiba wenyare. Di time be lokama, kuya tu lokang langsir time cincang biro tuare akama. Pelau kau na belolol, pelau be piao ni dalam gua be xiao xiao, piao me tu sura sire,
มันฮัลโหลเด็ดตัวสุราชีเลยกูคงเจอสู้กูเชื่อพี่เป็นแม่ตัวสุราชีบิดาพี่เนี่ยเลยไอ้ลูกพี่เดียข้ามากูดูอะไรแล้วก็ผิวเส้นเดียแล้วส่วนยังกูหาผิวเส้นเดียบุลูเลยกูดูอะไรแล้วก็พี่เนี่ยเดียลูกยงจีนไอ้ยงจีเดียแต่งสั้นชอบกูไปลูเลยเจ้าเนี่ยกูบอกมาเจียนผิวตัวเมียกูบอกมาไม่รู้มองท่าตัวเมียเอ๊ะผิวมูผิวสวยจังเปลี่ยนไปแล้ว สิ่งที่มาอันยูอดีมาท่านเองกูเนี่ยเส้นมาดูจากบุเส้นมาดูเรื่องตัวเองกูเนี่ยบัตรบีเยาว์ยักษ์คันเดียร์เอาบุปผิดขับอยู่บีร้อนนี่นายอะไรลูกสมาร์ทอาจารย์นับเชื่อไปเลยพระเมียกูวันยูสุยช่วงยูเนี่ยสิปุ่นเลเล่ได้แต่ยังมันยูยังว่าโจโต้ตะโกนเช้าว่าเธอปวดเลยเต็มที่สิ่งที่มาบ่ายอีลูนายเลยเนี่ย ตัวไม่กล้าหนูจูจ้าเก๋พี่น้าชิดูปันดีลูกามาสู้มาเวอันจีเหตุอันนี้ใครจีจันจันจีเวอีจีมีอาสวะกรุณาเนี่ยมีแต่ทายเช็ดแต่เชื่อลูกตัวเราต้องบ่าวว่ากูเลยพี่อภิษฐานเลยว่ากับพระเมียกูสิสูบีรอหนูจูบีรอเนี่ยเป็นเปย์ตัวกูเนี่ยปวดเลยช่วงลูบีรอ พระเมียกูก็เนี่ยเป็นไม่ตัวจะมีมือชิบูปู่ยี่เป็นเต็มลาบีอย่างปวดทรมารเลยไอ้ที่ตบอตายไปที่โลกามาลูไม่ก็เป็นยาชิโกวันโดมันน่าลูพิจารณาไปเช่นชาเรตุโกมาเช่นชาเรตุกาวันโดมันน่าลูพิจารณาไปที่มันน่าลูจริงตบอเทียก็ทิ้งโจลูไม่ยาเรตยาไปโมหะพงล้วนนี้ตัว มหาตาเรียโลกามารุมันฮาลูจิงฮาจีทวานีมาอามาเมตอนนั้นเราจะดูอภิสุระอเมชิเมตุรกังแลนจังเช่าเนื้อตุเรโกตุยงมารีอเมพิลิสีเดมันฮาลูเรสุเรลูดันซาดีตีดันตัดตาสีเดอากุดูกันจุรีปาลาดีเอเลียอากุดูตะขันตาสีบี อากุดูดักขันเนเบโลกากูจีเมียนต้องตันเนเดอตัวเจ้าที่ลูลูเรียยินด้วยมาเก่งเนเดมันฮาลูจิงกูเพลูไม่ยาวเพวาลูพี่เลยตัวเพมามาหูกูแต่ยาตอนฮอลเลยตัวนามามาหูกูแต่ยาตีเลยมันฮาลูมูกูพี่ลูไม่ยาจาวูตัวดีอเบก้าลายเวกูดูกันจวนจันลีจังลูลาพี่ตัวเลยที่มันฮาลูสิเนเบ เป็กกูเปลี่ยนตัวจะมาพิจารณาลูกนั่งตัวนั้นไปคนลูกไปไล่ที่ขันไปไล่ตัวมาหกกูเป็กขับอยู่บีรอดานี่เลยยามาพิจารณาอากูสมาร์ทอะไรได้ไหมอีลูนั่งเลี้ยงตัวไม่กล้าด่านิวซูซัวเกสโซเรได้โลกามาวันโตเรมานาโลเรนิวซูเรโซราลูไม่ด้วยตาลูกตาเปลี่ยนยาชิดูปันดิลูกามาสู้มาเวอันจีเอโดอันนี้ขันจีเจนจันจีเว อีจีมีอาสวะกรุณาเนี่ยมีแต่ทายเช็ดทายเชื่อหรือที่รู้พิจารณาเรื่องใดไปตัวรู้เบลูเวมันน่ารู้ตัวรู้เบลูเวพิเศษพิเศษปัญญาสิการอ่ะเจี๊ยบเนี่ยเนี่ยยิ่งตันเนี่ยเจี๊ยไอจีรู้เวจันจันขันยัดที่บีรอตัวไม่ด้วยพ่อมาอีมีอาตัวมีแต่กรุณาสุเรที่ที่อารีเนี่ยเป็นพิจารณาต้องพิจารณาพิจารณา ยังกูยังจำเปลี่ยนบีโร่มาตรงเนี่ยเป็นเนี่ยมีถามไปปีนี้มาพี่เด้กรุณาไปปีนี้มาพี่เด้ปู่ยี่ปู่ยี่ลงเกศวาดานี่เช่นยันโนลามาตาพี่ป่าเร่ตุรกังที่ตุรกังอาจารย์กูตาสลับบีโร่เจียนตัวดีตัวเตี้ยข้ามาแล้วจังมาดูไปกวาดวาไปเลยไหมตุรกังที่อาเมียนนั่งตัวนี้ถ้าได้ปกโกการอในว่ากูยังมาพี่พี่อพยพเลวมาหน้าลูจินเลว ยูซูจินเอาลูกจีนเนี่ยตาเช่นคนนี้ถ้าตัวเรียกการอ่ะตัวรู้ยังมูยังเองพี่เด้อเป็นกูตาพี่ตัวมาพี่เด้ถ้าเจ้าตัวรู้ตัวเนี่ยเป็นแรงกูกูกาเลยไล่ป่าตัวรามีมาพี่ยังรู้แต่ที่เดียพี่ยังเดียเนี่ยกูกูกูช่วยเอาพี่รู้ตัวมีอะไรกูมามาอย่างตัวมีอะไรอยู่ด้านกูเลยยูซูจินเดียมาพี่ยังรู้ตัวมีอะไรพี่มาด้านกูกาเลยพี่ยังไปอันยูท่าจีนเดียมาพี่ยังรู้ กูทิ้งชูบีรอนนี่เดินเจ้าส่งมาทาราพี่ป่าเลยเดี๋ยวบ่าวปัญญาดูการมาเนี่ยเพราะว่าลุยว่าลุยพี่ป่าเลยพี่น้าชีทันนี่มาขันไปการเล่ตะโกยยันตะลอยเนี่ย
ကံမွေးညံမွေးအကျံမွေးတို့ဆင်းရဲညှို့ပင်မိတ္တာဝင်တို့ကောင်းချင်ကောင်းရာကောင်းအခါကိုဘေခါမယဖြစ်တတ်စွာဤလိုဆုံးမထားတယ်ဒီတော့လူလောကမှာအတိတ်ကုသိုလ်ကံနေပါတဲ့ပုဂ္ဂိုလ်များလူလာဖြစ်ပါတော့လေပညာရှိထံမှာနီးမခံပဲကံကလည်းတကွဲတပြားညာကလည်းတကွဲတပြားကံလည်းမွေးညံလည်းမွေးအကျံလည်းမွေးတဲ့သူတွေဖြစ်မဲ့ဆိုလို့ရှိရင် မိတ္တာဝင်တကလို့ပဲကောင်းချင်ကောင်းရာကောင်းသောအခါကိုဘယ်တော့မှရမည်မဟုတ်ဘူးလို့ဒီလိုဆုံးမထားတယ်အဲ့လိုဆိုတဲ့အခါကျတော့လောကမှာကိုကပညာမရှိရင်ပညာရှိကိုစီးကပ်ရမယ်ပညာရှိတွေသူတော်ကောင်းတွေပြောဆိုဆုံးမတဲ့ကောင်းရာကောင်းကြောင်းတရားတွေကိုကျင့်နိုင်အောင်ကြိုးစားရမယ်ကိုဘဝအတိတ်တုန်းကကံမပါလာလို့ညာကလည်းနဲနေလို့ကံမွေးညံမွေးဖြစ်နေတဲ့အခါမှာ အတွေ့အခေါ်တွေလည်းမွေးရတတ်တယ်အတွေ့အခေါ်မွေးတဲ့ပုဂ္ဂိုလ်အကြံမွေးတဲ့ပုဂ္ဂိုလ်တွေဟာအမားတွေတကွေသာပြူကြမှာဖြစ်တဲ့အတွက်ဆင်ကျင်တဲ့တယ်ဒီအတိုင်းပဲဆက်သွားမယ်ဆိုရင်တော့ကိုယ်ကောင်းကျင်ကောင်းရာကောင်းတဲ့အခါကိုဘယ်တော့မှရောက်မှာမဟုတ်ဘူးဒေလုံးတဲ့အခါမှာလည်းအပေကိုသာသွားမှာဖြစ်တယ်ဒါကြောင့်နတ်ယွာလမ်းကြောင်းဖြောင့်ဖြူးဖို့ရာအတွက်ဘယ်လိုပင်လောကက
ကိုယ့်ရဲ့အရေးချင်းကိုလည်းတနေ့တည်းတနေ့ပို့၍တိုးတက်လာအောင်ကြိုးစားရင်းကိုယ့်ရဲ့တိလာအနှစ်တမာရီအနှစ်ပညာအနှစ်ဆိုတဲ့အနှစ်တရားတွေကိုလည်းပို့၍ပြည့်လာအောင်ကြိုးစားရင်းလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုပို့ဆောင်ပေးတဲ့လမ်းကြောင်းကိုရှောက်လန်းနိုင်ပါစေလို့ဆုတောင်းပေးပါတယ်။တရားနာသူအပေါင်းသူတော်ကောင်းတို့ကိုယ်စဉ်ပြချမ်းမှာချမ်းသာကြကုန်၍ဖခင်အရေးတရားအရေးနာကအရေးမှ